မြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့အကြီးဆုံးရဲချုပ်ကိုဦးတည်ပြီးစက်သိန်း9000ရလို့ကြောင်းတရားစွဲဆိုထားတဲ့အမှုမှာရဲချုပ်ကိုယ်တိုင်လာရောက်ဖြစ်ရှင်းမှုမရှိသလိုညှိနှိုင်းမှမဟုတ်ဘဲနှစ်ဖက်စလုံးကတရားခွင်မှာသာအမှုရင်ဆိုင်ကြတော့မှာဖြစ်ပါတယ်။နာမည်ကျော်ဗစ်တိုးရီးယားအမှုမှာအချုပ်သားဘဝနဲ့6လကျော်အမှုရင်ဆိုင်ခဲ့ရပြီးတဲ့နောက်တရားရှင်လွတ်မြောက်ခဲ့သူကိုအောင်ကြီးကသူ့ရဲ့နှစ်နာမှုအတွက်စက်သိန်း9000ရလို့ကြောင်းရဲချုပ်ကိုနာမည်တက်ပြီးရဲတပ်ဖွဲ့ကိုတရားစွဲဆိုခဲ့ရမှာပြီးခဲ့တဲ့ဒီဇင်ဘာလ18ရက်နေ့မှာဒက္ခိဏခရိုင်တရားရုံးကတရားမမှုဖြစ်အမှုကိုလက်ခံထားပါ။ဒါကြောင့်ဒီအမှုမှာတရားပြိုင်ဖြစ်တဲ့ရဲချုပ်ကိုတရားရုံးကဒီကနေ့ဇန်နဝါရီလ15ရက်နေ့မှာဆင့်ခေါ်ခဲ့ရမှာ။ရဲချုပ်ကိုယ်တိုင်မလာဘဲမြန်မာနိုင်ငံရဲတပ်ဖွဲ့ဥပဒေဌာနကဒုတိယရဲမှူးကြီးဝင်းမြင့်ကိုရုံးသွင်းအမိန့်နဲ့ကိုစားစစ်လွတ်ခဲ့တာပါ။တရားပြိုင်အရောက်ပြတယ်။ရဲချုပ်ကိုယ်တိုင်မလာဘူး။ရဲချုပ်ကနေပြီးတော့တာဝန်ပေးတယ်။ဥပဒေဌာနကတာဝန်ရှိတဲ့ဒုတိယရဲမှူးကြီးဝင်းမြင့်ဆိုလာပါတယ်။အမှုကဆက်သွားမယ်ပေါ့ဆက်သွားမှာပေါ့ဟုတ်ကဲ့ဆက်ရပောင်း940အတွင်းမှာဒီအမှုရဲ့အမျိုးအစားကိုတရားသူရသတ်မှတ်လိုက်တာရပောင်း940အတွင်းမှာအပြီးဖြတ်ရမယ်အမှုအနေနဲ့သူသတ်မှတ်ပါတယ်ညနေရာကြီးရှေ့မှာလေကိုအောင်ကြီးနဲ့ဟိုဟာနဲ့ဟိုဟာကသူရဲ့မှုကြီးဝင်းမြင့်နဲ့နှစ်ယောက်ဝင်သွားပြီးတော့နှစ်ယောက်စလုံးကညနေဘို့မလို့ပါဘူးမဖြစ်နိုင်ဘူးလို့ပြောတော့ပြန်ပြီးတော့ရုံးကိုပြန်ပို့လိုက်ပါတယ်ဒီအမှုကဆက်ပြီးသွားမယ်သဘောရှိပါတယ်ညှိတာနိုင်တာမရှိပါဘူးတပတ်ကလည်းဘာမှမကန့်နှောက်ပါဘူးကျွန်တော်တို့ကလည်းဘာမှမကန့်နှောက်ပါဘူးတရားလိုဖြစ်တဲ့ကောင်ကြီးကလည်းအခုလိုရတက်ဖွဲ့ကိုပြန်တရားဆွဲတာဟာငွေရလိုမှုတစ်ခုတည်းကြောင့်မဟုတ်တဲ့အတွက်ညှိနှိုင်းမှုမရှိဘဲအမှုကိုအဆုံးထိရင်ဆိုင်သွားမယ်လို့ပြောပါရယ်ဆက်ဆက်ညှိနှိုင်းတာမှာကျွန်တော်ဘက်ကနေပြီးတော့ဟိုဒီကစားနေပတ်သက်ပြီးတော့ညှိနှိုင်းမလားဘူးကျွန်တော်ကတော့မညှိနှိုင်းလို့တော့ပြောတယ်သူတို့ဘက်ကလည်းမညှိနှိုင်းပါဘူးအဆုံးထိပဲသွားကျင်တာပေါ့နော်အဲ့လိုမျိုးတော့ဒီကငွေကြေးကြောင့်မဟုတ်ဘူးကျွန်တော်ပြောကျင်တာအများကြီးပဲပေါ့ကျွန်တော်ကိုကျင်တရားကျောင်းခေါင်းထဲကကျွန်တော်မိသားစုတောင်းပါတရားအလုံးပေါ့တရားလုံးချုပ်ပြီးတော့တရားဆွဲတာပေါ့ငွေကြေးကြောင့်အဓိကမဟုတ်ပါဘူးတနစ်ခွဲအတွင်းအပိသက်အမိန့်ချဖို့တရားရုံးကဆုံးဖြတ်လိုက်တဲ့ဒီအမှုမှာလာမယ့်ရုံးချင်းကို February 17ရက်နေ့မှာပြန်လည်ချိန်ဆထားပါတယ်ဗစ်တိုးရီးယားဆိုတဲ့နာမည်ဝက်နဲ့အများကသတ်မှတ်ခေါ်ဆိုခဲ့ကြတဲ့နေပြည်တော်တပြည်ကုန်းရက်ွက်ကဝက်စတန်ဟင်းမူဂျိုကျောင်းမှာတက်ရောက်နေတဲ့အသက်3နှစ်အရွယ်မင်းကလေးငယ်တူမဖွဲ့မရပြုကျင့်ခံခဲ့ရမှုကိုဆရာဝန်တွေကဆေးဘက်ဆိုင်ရာရှုထောင့်ကနေအတည်ပြုခဲ့ပေမဲ့ရက်တက်ဖွဲ့ကဖမ်းဆီးခဲ့တဲ့ကိုအောင်ကြီးဟာပြစ်မှုကျူးလွန်သူမဖြစ်နိုင်တဲ့အတွက်2019ခုနှစ်ဒီဇင်ဘာလ17ရက်နေ့မှာဒက္ခိဏခရိုင်တရားရုံးကကိုအောင်ကြီးကိုဆွဲချက်မတင်မဲ့တရားရှင်လွတ်ပေးခဲ့ပါတယ်။2019ခုနှစ်မေလမှာဖြစ်ပွားခဲ့တဲ့ဒီအမှုမှာတရားရုံးကတရားရှင်လွတ်ပေးခဲ့တဲ့ကိုအောင်ကြီးကလွယ်ပြီးရတဖွဲ့အနေနဲ့အခုအချိန်ထိတရားခံကိုဖော်ထုတ်ဖန်တီးနိုင်ခြင်းမရှိသေးပါဘူးခင်ဗျာ။